ကျွန်တော်လေးနဲ့ယခုရှန်ကုန်ဒီဘီဆိုင်ရာလေးစိတ်တို့ဆက်နေကြပြီဖြစ်ပါတယ်ဒေတာဆက်လို့ကြပါမော်လဲဆန္ဒနိုင်တဲ့စကားနဲ့ခံပါဖြစ်ပြီးအပြင်မရှိဘူးဒီမှာတုံးဆက်နေတဲ့ကိစ္စနဲ့ကြွယ်ကြန်ရှိပါတယ်ထံဘပဒါရဲ့ချက်ပြပြီးပေးသည်တိမိမိတို့နေရာများတွေထိုင်နေပြီးကြပါရင်ဒီတဲ့ရခဲ့ရပါတယ်မိမိတို့ကောင်းတဲ့ရှိပစ္စည်းများထားသူကကံများဖွင့်နေကပစ္စည်းများတို့ချတာနိုင်တဲ
ซีเนไลบาเลนาตะเคดัญญาโกเลมูจีเมเวอจีเจนตะเปเลมูမျိုးจော်เนี่ยတကွာကျွန်တော်လေမောင်ရမှာသူပဲခြေစစ်တင်ရှိပါတယ်ခင်ဗျာမကြာခင်မှာလည်းထပ်မတွေ့ဆောက်ပါကောင်များနေပါတယ်ကြိုဆင်ချမ်းပြီးပေါ်ရနေ့လည်းခင်းချိန်ကဖြစ်ပါစေကြောင်းဆုမွန်တော်လိုက်ပါတယ်ခြေစစ်တပါတယ်ခင်ဗျာ Ladies and gentlemen, we have just landed at Yangon International Airport. The local time is 12:15 in the afternoon and the temperature is 32 degrees Celsius.